ပြည်တော်စုကောင်းလန်းပေါ်ရှိမိုးညင်းအင်းတော်လမ်းပိုင်းမှာတိုက်ပွဲဖြစ်ပွားနေတာကြောင့်လမ်းပိတ်ထားပြီးကချင်ပြည်နယ်အတွင်းမှာကုန်စည်နှုန်းနှစ်ဆတက်လာကြောင်းမြစ်ကြီးနားမိုးညင်းမိုးကောင်းဟိုပင်ဒေသခံများကဆိုပါတယ်။နိုဝင်ဘာ16ရက်နေ့မှစပြီးကချင်ပြည်နယ်ဝင်ပေါက်ဖြစ်တဲ့နန်စီအောင်စုပေါင်းစစ်ဆေးရေးဂိတ်ပိတ်ထားခဲ့ပြီးလက်နက်ကိုင်အဖွဲ့တွေကအင်းတော်မြို့နယ်အတွင်းကားဆိုင်ကဖြတ်တန်းသွားလာခွင်တွေကိုပိတ်ထားဆဲဖြစ်ကြောင်းဒေသခံများကဆိုပါတယ်။အစိုးရဘက်ကနန်စီအောင်တရားကဒီနေ့ဖွင့်ထားပြီလို့သိရတယ်။မော်လူးကစီပိန်တရားကို KIA PDF ဖုံးပေါင်းအဖွဲ့တန်လန်းပေါင်းတင်ပြီးဂေးရစောပိတ်ထားတယ်။အင်းတော်နဲ့မော်လူးကြားမှာတိုက်ပွဲဖြစ်ပြီးလက်နက်ငယ်လက်နက်ကြီးလေးချောင်းတိုက်ခိုက်မှုတွေပါဖြစ်နေတယ်။အရသာအသေးပြောက်တွေလည်းရှိတယ်လို့မော်လူးဒေသခံတဦးကဆိုပါတယ်။နိုဝင်ဘာ20ရက်နေ့လယ်ပိုင်းကအင်းတော်နဘာလန်းစုံကိုလေချောင်းတိုက်ခိုက်မှုကြောင့်မော်လူမျိုးကကုံစိန်ရောင်းသူအသက်40အရွယ်မတ်တပ်တန်းမော်မှာနေရာတွင်တည်ဆုံးခဲ့ပြီးခင်မှုဖြစ်သူနဲ့မောင်ဖြစ်သူမှာဒဏ်ရာများရရှိခဲ့ကြောင်းသိရပါတယ်။နိုဝင်ဘာ20ရက်နေ့မှာမြစ်ကြီးနားမြို့ပေါ်မှာအခြေခံစားတောက်ကုန်များဖြစ်တဲ့ကြက်ဥတလုံး800ကျပ်နှလုံး1500ကျပ်ခရမ်းချီသည့်တပိတ်သား1000ကျပ်အထိမြင့်တက်လာကြောင်းသိရပါတယ်။လူဝယ်နေကြတာ၄-၅ရက်ရှိပြီဆိုတော့ငရုတ်သီးစိမ့်ကြက်သွန်ဖြူကြက်ဥကပျက်စီးပြက်ကုန်ပြီဓာတ်စီပြက်တဲ့နှစ်သိန်းပိုးစားတောက်ကုန်ဝယ်တာလက်ဆွဲတစ်ချင်းမပြေဘူးလမ်းထက်မပေါက်ရင်ငတ်ဖို့ရှိတယ်ငွေရှိလည်းအလကားပဲလို့မြကြီးနားမြို့ကတအူးကဆိုပါတယ်မြကြီးနားမန္တလေးပြည်တော်စုလမ်းမပေါ်ရှိအင်းတော်ထီးချိုက်မြို့နယ်များတွင်နှစ်ဖက်ပြစ်ခတ်တိုက်ခိုက်မှုများပြင်းထန်စွာဖြစ်ပွားနေပြီးကတာအင်းတော်ဗမော်ဝန်းတိုကောလင်းမြို့ပေါ်ကအရက်သားတွေတောင်းတဲ့ချီထွက်ပြေးနေကြောင်းဒေသခံများကပြောကြားပါတယ်